ပြန်ကောမှမရှိဘူးဗျာကျွန်တော်တို့ကတန်ကျူရဲမှာရောက်နေလို့ပါလေးကိုကြည့်ပေးပါရပွဲစပါကြာကျောင်းသားစပစ်ပါဒါတော့ပထမပွဲနှစ်ပွဲပွဲတည်ထားတာနေဟုတ်လေလက်ဩပါဗျာတန်းတဲ့ဟိုဘက်တန်းနေတန်းတဲ့စပစ်ထူရမှာပေါ့ဟုတ်တယ်ada no bro le ta yu de ya da ba ja lai de lai ja lai de tu lo le ma ja lai de lai che lai da o ma ba ya no eh di ma ba che lai ni ya da ma kaung mya no di lo pwe kaung ni yo da yi ma kaung na phit de twe wan na chin ni twe do de ke o sai ma kaung mya no na lai pe ja ba โอเคครับโกยโกยควินอ่ะเลยโกยควินเตะสรแล้วควินฟุ่มเฟือยเราไม่รู้อะไรเลยไล่ไม่ได้เนาะควินฟุ่มเฟือยเราไม่รู้อะไรเลยอ่ะดูว่าได้ตึกไปแล้วอ่ะละอ้อบ่เปียเนาะมาแล้วเอแลนเนี่ยตึกไม่กองเปียเนาะตีแค่ไปแล้วจี้ไปล่ะကျွန်တော်တို့ကကုတ္တရာချန်နေရာတော့ပေးရှိရကျွန်တော်ပေးရှိပဲเนาะအဲ့ချိန်ပါနေဖို့ဘူးပြเนาะဒီခိုင်းပါလေဒါဘယ်လိုသွားကြည့်ရမလဲဟုတ်ဒါကကိုကြီးဟုတ်တယ်ဗျလိုင်းမကောင်းဗျเนาะဘာကက်သုံးတာလဲဆိုဒီဘက်မှာကဂျီနီယာမှာကိုကြီးဟိုဟာကျွန်တော်တို့ MPD စိတ်ကပဲရတယ်ဗျเนาะ MPD စိတ်ကတော့လိုင်းရမကောင်းဆိုတော့ကျွန်တော်တို့ရှင်းခွင်းဆောက်ထားတဲ့ဘောစီရနော်ဘောစီရအကျက်မပြည့်ဘူးဗျဒီကဘောစီရလက်အော်ပါရှင်းဝါနဲ့ရှယ်ဆောက်ထားဗျနော်ဒါမှအင်တာနက်လိုင်းကမကောင်းဖြစ်နေတယ်ကိုသုံးပေးတော့သုံးပေးလို့မကောင်းဖြစ်နေဗျလက်ဝမ်းပါပဲဟုတ်တယ်ဗျာကိုလင်းနိုင်လိုင်းကစုပ်နေတယ်ဗျာလက်ဝမ်းပါ Wi-Fi မသုံးပါဘူးဗျာဒီဘက်ကဒီမာကြီးဒီမာကြီးကွာကွာဖတ်ကြတော့တပတ်ပတ်တက်ဘလူးတက်မှာအဲ့လိုကြောင်းနေမယ်စင်းရင်ပြောလိုက်ရအောင်ပြောထားပြီဟုတ်ကဲ့ကပလူးចောင်းသားပါဟိုဘက်ကတော့ラインကကြတော့ဗျအဆင်မပြေဘူး1 1လက်ပါဒီဘက်ကပန်းထိုက်ဆိုးအဲ့ဒီကစားပြတ်ကူဆိုအဲ့ဒီဘောဒီဘောဒီဒီဘက်ကိုပေးမမီမင်္ဂလာ2 1ဖြစ်သွားပြန်နော်โอเคပါแชร์ပို့ပါပဲเนาะကျေးဇူးပါကိုကြီးဟုတ်တယ်ကိုပွဲရကြည့်ရသူကမချူတိတ်မရှိဘူးကเนาะဒီဘက်ချမ်းမှာတော့ချိရပြဒူးအော့ပါဟာလာဟိုပေါ်ပါကိုပြပါဦး3 2
3 2 ပါပါเนาะ line ကတော့မကောင်းဘူးဗျ warning line တော့စိတ်မကောင်းတရားဗျာเนาะပြီးပါဘူအတွဲမို့လို့ပြောတာ2 3ပါပါတင်ပြီးလိုက်စပစ်ထိုးတော့ကျွန်တော်တို့ပုစတာတင်သားပါဗျာနော်တတ်ထိုက်ဆိုးစပစ်အပါနဲ့တင်သားပါတော့ဗျာလိုင်းမွားဝါသနာချင်းများလဲဒါလိုင်းမကောင်းတဲ့အတွက်သီးခံမျိုးကြည့်ပေးပါဗျာနော်အစီအမေတော့ပေးရဝင်ကြည့်ပါပေးရတော့လိုင်းမကောင်းဘူးဗျာဒီမှာ channel တော်တော်ပေးရှိတယ်ပြီးရင်ကိုတီးကပတ်ကြောင်ချင်းရှိသူပေးရှိတယ်နော်ပြီးရင်ကျွန်တော်ပေးရှိပါတော့အကြီးကြီးမှာတော့3 off ပါဗျာနော်အဲ့မှာကြည့်ရအပိတဲ့ဒီပတ်ကြောင်ဝါသနာချင်းများမျိုးတွေကလိုင်းကောင်းပါတယ်အလုံးမင်္ဂလာပါနော်အတိခံပြီးတော့ကြည့်ပေးကြပါနော်ကျွန်တော်ဘယ်စင်းကနဲ့မှလွတ်မရဘူးဗျဒါကျွန်တော3 off ဟုတ်တယ်ဗျာနော်ကိုတီးကပြောလို့ပဲပွဲကောင်းမှလိုင်းမကောင်းတဲ့ပွဲလေးပါဗျာစင်းရမကြောက်3 3 off 4 3ပါဟုတ်ပါဘူးပြပြတာဟုတ်ဘာချိန်မှလည်းလိုင်းမကောင်းဘူးလားပြန်ဘယ်ကောင်းလဲလိုင်းမကောင်းဘူးလားဘူးလေဘူးလေโอ้ผิดตัวเลยเนาะตะหน้าซื้อแล้วซาเป็ดกระลงป้อตัวอีกเปียโหดเลยกูอีดีเนี่ยแหมหมดเปีอ่ะ4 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 4Fight four. Yellow. Hold it, good. Lamb.4ပါဗလေအစောကလမ်းရတော့ဟုတ်တယ်လို့ပဲအော်ဖေးဘွတ်မက်ဆေ့ချ်ရဟောတိုင်းနဲ့ကောင်းတယ်ပြောနေတာတို့ကတော့အခုတော့ကြည့်ဦးဟုတ်လားဟုတ်ပါဘူးလိုင်းကိုမကြောက်ဟုတ်တယ်ကိုလိုင်းရမကောင်းဘူးပြန်နော်အစီအမေလိုကြည့်ပေးကြပါ
Five, six, ba. Guy, yeah, she got it, yeah, no? I got a five, six, ba. ไปไปไปเดี๋ยวๆเอ้ยเอ้ยก้มออกไปไม่รู้เนี่ยงาพ่อมาคุยกับเพื่อนนี่ได้ป่ะไม่รู้สิทธิ์พ่อมาเอาดิกูเนาะไหนอ่ะไม่ก้มไม่อยากจะรู้ไม่อยากจะตะเกอเส้นไม่ก้มไม่อยากวันนั้นใช่มั้ยเฮ้ยอ่ะ Seven, Siba. Seven, ma. How did we do? Parama, what did we do? Then the game is going to ไลฟ์ด้วยอ่ะกูมาเทคนิคอ่ะจ้ามาเข้าได้ๆๆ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 
我也搞了，来嘛搞品的表对吗？三大情侣这都这么搞的表，买六十遍二吧。买好了 A 十遍吗？9 7 ဖြစ်သွားပြီနော်9 7မှာ9 7ဟိုဘွဲကောင်းနေတယ်နော်ချက်ချက်ဟုတ်တယ်ဟာဟောရစီဟာအကောင်းမရကောင်းမနော်စီကောင်းလာတော့ဖိုတဲ့ရခရောကန်ကြီးတွေကိုအုန်ဒီခွဲတာကောင်းနေတယ်ကွဲကုန်နေမသိပြောနော်ဝဲရတော့တကယ်ကောင်းနေအကိုကြီးမကောင်းတာလိုင်းတကယ်ကိုလိုင်းမှာချီချူအားပေးတဲ့ဝါသနာချင်းလေးအပြင်မှာဆိုတော့ဒီဘွဲကတော့တကယ်ကိုနော်ဒီဘွဲတော့မကြည့်ရဘူးဆိုရင်တော့ရှင်သမားဝါသနာချင်းတယောက်နေနဲ့လူပြည့်ကြိုးနှမ်းမှာမဟုတ်ဘူးဗျဒါပေမဲ့လည်းတော့မကောင်းဘူးများကိုဒီရပေးရဘလို့လဲပြရတယ်ကိုဒီရပေးရပားကြောင်ချင်းချစ်သူနော်ဗမာလိုရေးလိုက်ပါဗျအဲကျွန်တော်ဒီတန်ဖြူစရာအတိုင်းပါပဲနော်။ဘိုင်းမွားချီချူအားပေးတဲ့ဝန္ဒနာရှင်ညီကိုများတော့နော်ကျွန်တော်တို့တီးခတ်မျိုးကြည့်ပေးကြပါ။ Let 7မှာ Let 7မှာဗျ။7လက်ပါ7လက်ပါSeven, la babia. Yo, Jogon, Salina, and Jen. Come, come, Jogon. Malaya, but Sweden, yeah. When you're not, she might come away. Never, she can't come here.
7 laba 7 laba sabe pai ma chaw bya no ta khu sa bya lo pai sa bya ba la 7 ma la 7 ma bya laba eight lap ဖြစ်သွားပြီเนาะ8 lap ပါ3 lap ပြောင်းလိုက်ကွာအဲ့ဒါရရှိမှာ ਈ လက်8ပါ8ပါဗျာเนาะဟုတ်ကဲ့เนาะ line ဝါကျေးဇူးအားပေးတဲ့ဝါသနာရှင်များကြည့်ခင်ပြီးတော့ကြည့်ပေးကြပါเนาะတကယ် internet line တွေကတကယ်မကောင်းတဲ့အတွက်เนาะနားလေပေးကြပါဗျာကြည့်ကြပါဗျာเนาะလက်အိတ်ပါအိတ်လဲစာပေးချိန်မှာအိတ်လက်ပါဗျာရရတော့လို့တော့လို့ဝေးပါလေလက်အိတ်ပါလက်အိတ်ပါဒါနဲ့ဆိုစာပေးပါဗျာနော်လက်ပါဗျက်ပါမစလို့နိုင်လက်ပါတန်းပါလားနော်တန်းနိုင်စားပဲချိန်မှာโอเคပါနော်ကိုတကယ်လိုင်းဝါကြည့်ရှုအပ်ပေးတဲ့ပတ်ချောင်ရဝန္ဒနာချင်းများနော်တီးခင်ပြီးတော့ကြည့်ပေးကြပါဗျာကျွန်တွင်းပိုင်ပါနော်ကျွန်တော်တို့ကဒီမှာအစီအမေလို့လွတ်မိရပြန်နော်အစီအမေလို့လွတ်မိရဗျာစင်ကတည်းလေကတော့လေးရရောဆန်ရတို့ကွင်းမှာဖြစ်သွားပြီစင်ကတည်းလေအမျိုးမျိုးပြောင်းလွှင့်ပေးရပြန်နော်ဒါကျွန်တော်တို့ဆိုရင်လည်းလိုင်းကြတော့ဒီစင်ကနဲ့မှဒါအစီအမေလို့တော့ပြတော့ပြတော့လည်းကြည့်ကြပါဗျာနော်ကျွန်တော်တို့လည်းဒီစင်ကနဲ့ပဲညီမလေးလွတ်မိရတယ်နော်တိကျမြောက်ကြည့်ပေးကြပါအားပေးတဲ့ဝန္ဒနာရှင်ညီကိုတရားချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ဗျ။အဲဘကောင်လို့မနေချင်တော့ဟုတ်ကဲ့ပါနော်တန်းနိုင်ပါကဲစီးစားပြပြောင်းထုတ်တော့တွေ့ရမယ်နော်ဟုတ်ကဲ့ပါနော်တိကျမြောက်ကြည့်ပေးတဲ့ဝန္ဒနာရှင်ညီကိုများကျေးဇူးတင်ပါတယ်ဗျ11 9 ပါเนาะကျွန်တော်ကိုတို့အတင်းရတော့တမတ်တက်တယ်ဗျာเนาะ11 9ပါစီးစားပြီးကလုံးပေါက်ပါတယ်11 9ပါလိုက်ပါကောင်းလေလာတော့လာပါလေဒီလိုပဲဖြစ်တတ်ပါလေ9 11ပါမကော9 11 9 11မှာ11 9 11တိုင်းအောင်ကောင်းကောင်းတိုင်းလေးလေးဟဲ့တာလေးရရဟဲ့တာလေးရရ11 9မှာဘွဲမော2ဘွဲ11 9မှာဗျာနော်โอเคပါနော်လိုင်းဝါကြည့်ကြည့်အပေးတဲ့ဝန်ဆောင်ချင်များအဲ့ဒီလိုပွဲကောင်းလေးတော့ line မကောင်းတဲ့အတွက်တော့တကယ်ကိုစိတ်မကောင်းပါဘူးနော်နားလည်ပြေးကြပါဗျ11 9မှာဟောဟိုးတက်ကြရဲဟို
Chi mai bro tlo thim mi twa bian yin ma no. Twae nine chit twa yin no. Twae nine ma bian no. Ba ka do de ke o chi kaw ne no pwae de ya le. Twae nine ma. Dai ya. Nine twae sa me chin ma. Nine twae ba bya. Ba ka long ma me ne. ไหนมาเจ้าเนาะบ่มาวะเนาะเจ้าเว้ยเอ้ยคือว่าไม่เจอเลยเจ้าเฮ้ยไหนมาป่ะมาโหเตะกันอ่ะโหเฮ้ยหกไหนขึ้นตัวเลยนะหกไหนมาชรุดาก็ประถมปวยเต็มมาดุริยะปวยเต็มสิบาสิเลยเว้ยเนาะเจ้าเว้ยไม่มาเหมือนกันเนาะหกไหนมา ก็ดาตันซูตันมิวเสียกะเนาะชาเนลเอาตลอดกวนมาบ่เนาะกวนกะเนาะก้องหน่อยบ่ดิบ่มาတော့บ่มาบ่เนาะเลยตั้วจ้าโดไลน์อ่ะบ่ก้องอยู่เนาะดาวแล้วตีแค่มิวฉิไปจ้าบ่วันละชิมิวเนี่ยครับเนี่ยอาลีกาครับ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 คร
你认真。哎呀，你白龙喵，白龙喵。来呗，拜吗？好的，各位，喏，你那里来呢？大家没搞呀？好的，来呀，来，我们高红标，那边拐吗？对，拐吗？好的，各位，那咱就直接过嘛吧。过年搞那个，那过年搞嘛的，那老在没搞呢，现在呢来没搞红包，主要嘞身边的跟着对那不一样的喏，你看没有几比家吧？对，拜嘛，喏，对，拜嘛。Amen.
后拐吗？好拐吗？叫那三百八百。喂，好不？喂，好不？明来话，我听，客气喏。不然嘛，保证这边咯，搞不住咯，少人难玩咯。过往再来，过往起码一，十一月咯，不然嘛，保证嘛。那咯，三阿妈、三东妈的，那也许多吧，喏。好吧的，来我继续啊。